ပါတယ်ကွယ်မိလေးရဲ့ဒါတွေတွေးကွယ်ကြာလီဝေးမယ်ဒီအဖြစ်မျိုးတော့မရောက်လို့သူမဲတကူတို့နီးရစကားညကြကိုလိုက်ခဲခေါ်ခြင်းနဲ့ဒီလားစစ်တော်လူဒီဖြောင်ပြိုးရလည်းမရှိသမြဲမို့မောင်တို့အချင်းများ